အားလုံးပဲမင်္ဂလာပါရှင်ဒီဘက်မေလေးတို့ရဲ့ကျမ်းမာတူတာလူမှုဘဝအစီအစဉ်ကနေအရေးပြားရရင်ကျင်းတဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမျှဝေပေးသွားမှာပဲဖြစ်ပါတယ်ကိုအရေးပြားရရင်ကျင်းကိုနေကူဆိုရီယာစစ်ဝဲပွေးစားတဲ့ယောဂါတွေကြောင့်ရခြင်းနဲ့ကိုရင်းအင်္ဂါတွေမှာစီးကြိုကင်ဆာအသည်ကြောက်ကရောဂါစတဲ့ပြဿနာဖြစ်လို့ရခြင်းဆိုပြီးတော့အကျန်းနှမျိုးခွဲနိုင်ပါတယ်အရေးပြားမှာမြင်သာထင်သာရှိတဲ့ရတတ်တဲ့ယောဂါတွေရောအရေးပြားမှာလာပြီးတော့အရာတက်ကိုပေးတဲ့ကိုရင်းယောဂါတွေရောတကယ်တော့အများကြီးပါစစ်စစ်ဆက်ဆက်ရေးတွက်ကြည့်လို့ရှိရင်အမျိုးပေါင်း100ဝန်းကျင်ရှိပါတယ်အရေးပြားရရင်ကျင်းရဲ့ဆင်းမြစ်ကိုပြောရမယ်ဆိုလို့ရှိရင်တော့အရေးပြားရဲ့အပေါ်လွှာနဲ့အလယ်လွှာတို့ကြားနေမြေမှာ free net acting လို့ခေါ်တဲ့အာယုံကြောမြင်လေးတွေရှိပါတယ်အဲ့ဒီအမြင်လေးတွေကိုအရာတက်ဖြစ်စေမဲ့ဓာတ်ရုပ်ဓာတ်ပေါင်းတွေကလှုံ့ဆော်လို့သိရှိချက်ကို C fiber ဆိုတဲ့အာယုံကြောငယ်တွေကတည်ဆောင်သွားပါတယ်။ပြီးတော့ကြောရိုးထဲမှာအဓိကပင်မအာယုံကြောကြီးကတဆင်အုံနောက်ထိရောက်အောင်တည်င်းပို့ပါတယ်။အုံနောက်ထဲရောက်သွားမှရားတွေဆိုတဲ့အသည့်ဖြစ်သွားတာပါ။တကယ်တော့အရေးပြားတွေကအာယုံကြောမြင့်တွေကိုလှုံ့ဆော်ပေးမှုကအရာဇလန်ရဲ့အစဖြစ်ပါတယ်။အရာတတပျောက်ကင်းစေဖို့ဆိုရင်လူတစ်ယောက်ဟာအရာပြဿနာကြုံတာနဲ့ဥစွာကိုနီးကိုဟန်နဲ့ဖြေရှင်းတတ်ကြပါတယ်။ဟိုဟာသွေးလိမ့်ဒီဟာသွေးလိမ့်နာကအစဗာမီတွန်တောက်တာစီထရင်တောက်တာကယ်လီမင်းအရေလိမ့်နာစသဖြင့်တက်တာလို့တက်တာညာလက်တည့်ဆန်းလုပ်ကြည့်လို့ရှိပါတယ်ထုံးစံအတိုင်းမတက်တာမှသာဆရာဝန်စီသွားကြတာများပါတယ်တကယ်တော့ရားတဲ့အကြောင်းရင်းကိုဥစွာရှာဖွေဖော်ထုတ်ပြီးတော့အဲ့ဒီမူရင်းကိစ္စကိုကုသပေးမှသာပျောက်ကင်းနိုင်တာပါဒါပေမဲ့ယောဂရှာတာကလည်းရှာလက်ရှိခံစားနေတဲ့အရာဝေဒနာတက်တာစေဖို့လည်းလိုအပ်တဲ့ကုထုံးတွေကိုသုံးနေကြရတာပါလိန်စေစားသေးတွေအများကြီးရှိပါတယ်လိန်စေတွေကိုလိန်ကြည့်ပါချင်တန်းစတဲ့အကောင်ကြိုက်တာနေလောင်တာအလက်ချစ်ဖြစ်တာစတာတွေကြောင့်ရတာမျိုးဆိုရင်တော့အရေးပြားကိုအင်းငိမ့်စေတဲ့လိန်စေအရေးတွေ smoothing lotion ကိုသုံးသင့်ပါတယ်အသားချောက်လို့ရတဲ့အခါမျိုးမှာတော့အစီပါတဲ့လိန်စေတွေပဲသုံးရမှာပါ straight ပါတဲ့လိန်စေတွေကိုတော့အရေးပြားရှောင်ရမ်းတဲ့ရခြင်းမျိုးမှာပဲသုံးနိုင်ပါတယ်နေရောက်ွက်ပြီးရတဲ့ကိစ္စအချို့ကိုတော့ထုံစေးပါတဲ့လင်းစေးတွေကိုတခါတလေသုံးကြရတာမျိုးတွေရှိပါတယ်။အနာတခြားဆေးတခြားမဖြစ်ရအောင်ရခြင်းရဲ့ဆင့်မြစ်ကိုအမိအယဖောက်ထုတ်နိုင်ရင်အနာတခြားဆေးတခြားမဖြစ်နိုင်တော့ပါဘူး။ရှေ့ပိုင်းမှာပြောခဲ့သလိုပါပဲရခြင်းရဲ့အကြောင်းအရာတွေကအများကြီးပါ။ဥပမာစိတ်ဆွဲပြီးရတာမျိုးသိကြခဲ့လို့ရှိရင်အသုံးများတဲ့ antihistamine တွေပေးလဲအသိအကျိုးမရှိပါဘူး။စိတ်ကြယောဂါကိုကုစားရမှာသုံးတဲ့ဆေးတွေဥပမာ docephin လို့ဆေးတွေကပို့ပြီးတော့ထိရောက်ပါတယ်။စိတ်ကျမ်းမာရေးအထူးကုဆရာဝန်တွေရဲ့အကြံဉာဏ်ရယူသေးတဲ့ရာချင်းမျိုးပါ။အရာတက်ကန်ရှိတဲ့သူတွေကိုရားစေနိုင်တဲ့ကိစ္စတွေရှာမှုလဲအကြံပြုရမှာပါ။ဥပမာအသားချောက်လို့ရတဲ့သူတွေဆိုလို့ရှိရင်ဆက်ပြပြင်းပြင်းမသုံးဖို့အဲကွန်ခန့်မှာတိတ်မနေဖို့ဟိုအမတက်ဒီအမတက်နဲ့ရားတဲ့သူတွေဆိုလို့ရှိရင်အဝတ်အစားကိုပေါပေါပပနဲ့ပေါပွားချီတယ်ပဲဝတ်ဖို့ကိုယ်ပူချိန်ခဏတက်လာတဲ့အခါမှာရားတဲ့သူတွေကိုအရက်အပူဆက်ရှာမှုနဲ့ပြီးတော့ရေနွေးနဲ့ရေမချိုးဖို့စသဖြင့်အကြံပြုချင်ပါတယ်။ရှားတဲ့သူတိုင်းကိုနောက်ဆုံးအကြံပြုချင်တာကတော့လက်သေးတူတူထားဖို့ပါ။ရှားလို့ကုန်၊ကုတ်လို့ပဲ့၊ပဲ့လို့ပိုးဝင်၊ပိုးဝင်လို့အနာဖြစ်လို့ရှိရင်အရေးပြားပျက်စီးပြီပေါ့နော်။ဒါလေးတွေလည်းမမေ့ချဖို့လိုအပ်ပါတယ်လို့ပြောရင်းနဲ့ပဲဒီဘက်ရဲ့ကျမ်းမာတူတာလူမှုဘဝအစီအစဉ်ကနေပြီးတော့နှုတ်ဆက်လိုက်ပါရရှင်။